ဒါကြောင့်ဒီအကောင်လုံးကိုပြပြဆိုဆိုမင်းရဲ့မိသားစုတွေအကြောင်းနေအကုန်လုံးကိုပြပြဆိုဆိုမင်းရဲ့မိသားစုတွေအကြောင်းနေအကုန်လုံးကိုပြပြဆိုဆိုမင်းရဲ့မိသားစုတွေအကြောင်းနေအကုန်လုံးကိုပြပြဆိုဆိုမင်းရဲ့မိသားစုတွေအကြောင်းနေအကုန်လုံးကိုပြပြဆိုဆိုမင်းရဲ့မိသားစုတွေအကြောင်းနေအကုန်လုံးကိုပြပြဆိုဆိုမင်းရဲ့မိသားစုတွေအကြောင်းနေအကုန်လုံးကိုပြပြဆိုဆိုမင်းရဲ့မိသားစုတွေအကြောင်းနေအကုန်လု
有懷疑啊，有懷疑。恭喜曬，正懷疑。有懷疑。係咯，明立話。明立話。即係你哋有冇特別話喎？特別。俾陣時講到明立話，等啲查就話。俾陣時講到明立話，順便問下佢咩啊？好啦。俾陣時你。好嘢啦。俾陣時阿亮。All of you。OK， 誒咯，二呢呢，而家你嘢，今日但都邊日落車冇嚟哦？啊，二都而家你都找你，做咩啊？咩咩多咩？啊，冇聽見啊！你排先做表彰咯。是吧？喏，是吧？没得，没得，我嘛目的比较嘞，那好点嘛，是吧？现在就被砍。大家都负责，你妈领的时候，老钱，我超拉拉的住，喏。好的。对给了，我边边嘛，也归了给了，大家嘞不哩？嗯嗯。我都拉没卡，喏。没错，没错，没错。哎，家里嘛，都把对给了我喏。底下，底下上来阳光嘞，没事的，没没过来对给。啊不。过来嘛，不不不，哎，后来过来一丢上来。保险耶！哎呀，哎呀，太厉害了 ！Silence， 好不好？就十块钱一张。好，好，好，哎，啊，小心点啊！哎，那，就那三万的，不认识我丢了。我应该过那三万。哦，是老板，你跟你聊一聊嘛。Opening， 那估计有巧嘛。啊，我帮你找几条过呀？我帮你找。我也找着，我有。我有手机了。我有手机，新面录了。是吗？我敲嘛，我录。敲嘛，你别别别，你买来敲着，听买来敲，我敲。敲嘛，我敲来干啥？我们 OK， 今天比啦。你呢？我这边喏，哎 ，OK。他跑到那走路的呢，走路呗，够走路。人家那年纪的，我人家那年纪的，那也年纪了。他说，这家的白菜的票不多个，因为白菜就只能十块六，六票的六，白菜就要天价。没，就那标你的哈，都来来标啦，啊，路都是偏的。现在的，就那新出来都收买的。哎了，你妈哩，来西哦，给你平常楼下木里啊，买球片，皮毛把你楼片的哩，皮大哩没啥皮毛。哦，当然了，我的买球啊，也也比大了，当然是那酷些呢。哎了，是六千多，是吧？是的，是的。没错呢，比如说这边的旅游，他的 Happy Holiday 那酷是吧？哎，阿里他酷是也不，那当然，哦，边要到了对面家的，边这样嘛，困难拉拉家玩的不？好，边要到里面哪里？比如，哦，买球对，哎 ，Adventures 的古龙的吧。OK 吧 ，OK， 请你哩。这边，这边嘞，可当呢，当标的路呗，这边我讲叫当呢 Happy Holiday 吧，喏，可以标。反正改名了。哎呀，牛年来了 ，Happy Holiday 系列标可变了，那么加的有不？好，可了解，比我哪有呢？哪有呢？这清楚了，当然了。嗯。好了，说边呢？说边呢？这清楚。说边呢？可能上哦，嘛，拍 season 那么多咯。你嘛搞台湾，你嘛搞台湾嘛，都讲哦，过 season 嘛呗。嗯。哎，对啊，对啊，我都先拿手表，等他等两队了手表。哎，没对哦，对。嗯。那个，那个，给他们发了那么多手表呢。刚好赚到了，对。没给你打嘛，说的。哎，碰着呢。弄在来塞那家里去呢。妈，丢上来我搞，我滴打。怎么可能没给没给你的吧？这个还没得呀，没弄这个。哪有这个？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 睡在龙门的旁边，他吹嘛，民歌西路酒。哎呀，这老师厉害。奥米娜，哎，哪个嘛？哪个都在奥米娜，我以前的估计是西路奥米娜。哪个？红鬼他了。哈哈哈哈哈！你这个，你这个，你。那到你那年嘛，你要来西路，他一个月六月拿就比过月他，哎，一台的卡里有上面那个是得包的不咯？哎呦，你哩呢？你嘛哩啊？他说，他说，你嘛不理他的嘞，他不要讲了。像看伢的，等下见你落地他家嘞，为了地他就压你了。哎呦，啥对为了看，像看别多嘞，谁的锅里撇多嘞，将军哩要给我表表一包。啥啥这嘛了？就那说，等下见，喏，地路掉那地啊，好嘞，路掉那地啊，看面目大家先嘛来路，看看你照片嘞，啊，路像撇大嘞，是的，谁啊路谁看不等路撇到哪撇大嘞，是的，那么哎，看看这工作啦，比嘞什么，工呢，身边的路啊，不都嘞说对啦，哎，路没有包，哎，对啦，哎，
လေအတေကအဲ့လိုလာတဲ့အချိန်မှာနှစ်ယောက်ကအဲ့လိုမျိုးနှစ်ယောက်မဟုတ်ပါဘူးကျွန်တော်တို့ဆိုရင်၄-၅ယောက်လောက်ရှိပါတယ်နော်အဲ့တင်းကအများနဲ့ပေါင်းပြတာတော့၄ယောက်ကတော့အများနဲ့လို့လို့ပေါင်းပြတယ်ပေါ့နော်အဲ့ပေါင်းပြတော့အဲ့ဒီတငယ်ချင်းနေနဲ့အဲ့လိုစိတ်တူကိုတူတွေ့လာတဲ့အချိန်ကျတော့အဲ့လိုရန်ဖြစ်တာတိတ်မရှိတော့ဘူးတရားနဲ့တရားနားလဲခွင်လွတ်တက်လာတယ်အဲ့သူ့စိတ်ကိုကိုသိလာတယ်ကိုစိတ်ကိုလည်းသူသိလာတယ်အဲ့နဲ့ရေရှည်ခုပေါင်းပြသွားတာပါအဲ့လို best friend ဖြစ်ဖို့ဆိုတာလည်းမလွယ်ဘူးဟုတ်တယ်ရေတွေ့ရမှာယောက်ျားလေးချင်းချင်းဆိုလို့ရှိရင်တယောက်ချပြီးတော့မှဟုတ်တယ်ခင်သွားတဲ့သူတွေလည်းရှိတယ်အဲ့လိုအရင်ဖြစ်တော့တော့သူမှန်ပါညီမလေးအနေနဲ့ရောသူနဲ့ဒါအခုဒါတငယ်ချင်းဖြစ်လာတဲ့နှစ်တော်များများမှာအမှတ်တရရောဘာလို့ရှိလဲအမှတ်တရတွေကတော့အများကြီးပဲအမှတ်တရလောက်ခဲ့ပြောပြလားဟမ်ငါကလည်းအမှတ်တရရှိခဲ့တာလေပါလေဆီရီရိုက်တာဆီရီရိုက်တာတူတူမှာသွန်းတို့ကလေဟိုဘယ်လိုလူနေသောကွက်လက်များဖြစ်နေတာသွန်းတို့တကယ်ချင်းချင်းရလေအဲသူ့ကွက်လက်ကိုလည်းသွန်းဖြစ်ပေးနိုင်သူတို့သွန်းကွက်လက်ဆိုလဲအဲ့လိုမျိုးအချင်းချင်းကအဲ့လို chemistry meet ရလို့ပြောလို့ရပါဘောပုံမှန်ဆိုလို့ရှိရင်လည်းသွန်းကဟို hyper target လည်းဖြစ်တယ်လေးဘက်နာလည်းရှိတော့တချို့ shooting မှာချက်တဲ့ဟင်းတွေမတည့်လို့ရှိရဲအဲ့လို coming at တဲ့နေရှိရဲအဲ့အရှိမဲချိုတော့ကအဲ့လိုငက်ငက်ပူတယ်ဟုတ်တယ်သွန်းအဲ့လိုမျိုးဟိုဒူးနာတယ်လေးဘက်နာငငယ်တွေကရှိတော့အဲ့လိုမျိုးရှိရဲဒါပေမဲ့အခုသူနဲ့ series တွေကြာဟာကိုက share ပဲမနေ့ဆိုလဲ breakfastကိုရေချိုးနေတော့ तू ကလှုပ်ပြီးပြီသားအဲအဲ့လိုဟာပျော်ရော့ပေါ့အဲ့တော့ကိုတကြီးကမလေးကညမောချေပြူးစုပြီးမှာဘောအစားဘူးတောက်ဖို့မိမပါတော့အာနာကိုမလုံနိုင်ကိုမိမပြူးစုခိုင်းမှာဘောမအာနာကျဲဘာဖြစ်ဖြစ်လေညမလေးကိုကိုတယောက်နေနဲ့ဒါတူတူရှိရင်မသိဘူးသူအဲ့လိုကိုရေတော့ကျဲမှမကောင်းဘူးဘာဖြစ်တယ်ပြီလားနင်းနေရလားတင်းပြောလဲပြောတော့ပြောပါဦးကိုကျဲမှမကောင်းဘူးလေခွဲတာလေခွဲစိတ်ခါဒီလေးပါဒီလေးခွဲလိုက်ဒီလေးခွဲလိုက်ပြောရပူပါဘာလို့လဲတော့သူပြန်ကြီးဆိုင်နေအောင်ပဲတော့ကြာဘာလို့ဟိုမှာဆိုလို့ရှိရင်လည်းအဲ့ဒါသုံးစိတ်ညစ်နေပါဆိုလို့ तू ကတပတ်တစ်ခါ shooting ပိတ်တိုင်းတောင်ကြီးပို့တယ်ကလောပို့တယ်တပုတ်နေဆိုင်ရေးကြာတော့ तू ရှိတော့တအားပြောဖို့ကောင်းတာပေါ့နော်အဲ့လိုတငယ်ချင်းတရားလိုချင်လိုက်တာဒီတငယ်ချင်းနဲ့ကြွားတယ်နည်းနည်းကြွားတယ်လူကြီးလေအေးဒီလိုက်ဒီနေ့မနေတယ်လေစီရောင်ကစီစဉ်ပြီးရလေချစ်ချင်းမေးပါလေချစ်ချင်းမေးတာမင်းညားပါဘူးအဲ့လိုမျိုးအစားအသောက်တွေတော့ပြင်ဆင်ပေးဘူးဟောငါမလုပ်တတ်တာလေငါလည်းငါဝယ်ကျွေးရလေအဲ့ဒါလည်းအခုကြီးပါရလားမတီးဘူးမတီးဘူးအဲအမြဲတမ်းအခုဒါချစ်ပါတယ်ကိုလူလက်ညီမလေးလူလိုပဲဒါတော့ဆယ်စုနှစ်တစုကျော်ပေါင်းထားတဲ့တငယ်ချင်းတွေပေါ့နော်ဒါတော့အလေကတော့ဒါအခုညီမလေးပဲမျိုးတော်လေမျိုးတော်လေ तू ကပညာတတ်မျိုးကိုကပညာမင်းလေလို့မူလိုက်တာအဲဒါတော့ဒါအခုဆယ်စုနှစ်တစုကျော်ဒီလိုပဲခင်မင်လာတော့ဒါပေမဲ့ညီလေးညီမလေးလူလိုနေ့တိုင်းနေ့ပါလိုမျိုးကိုလိုပါတိတ်မတွေ့ဖြစ်ကြဘူးကိုလိုနဲ့ကိုကိုယ့်အိမ်တော်နဲ့ကိုသူ့အိမ်တော်နဲ့သူဆိုတော့လေအားလုံးတိတ်ပြီးတော့မလို့တော့ကြာအလုံးလုံးနေရင်းနဲ့အတူတူပေါ့ဒါပေမဲ့ကြောင့်အလုံးလုံးလည်းအတူတူအလုံးအပြင်မှာလည်းဒီဟာဒီလူပဲပေါင်းတာဆိုတော့အဲ့လိုမိသားစုလိုတောင်ဖြစ်နေရကိုရီးယားလိုအလုံးကြီးမတော့မပေါင်းကိုရောကြာဘာလို့ညံမမီလို့ကိုရကညံမီလို့ခင်ပေါင်းတာဒီကဲမှာဟုတ်လားညံဘွားရဖြစ်တာညံဘွားတိခတ်ချက်ကလို့ပြောတယ်ခင်ဗျာအဲ့ကိုမှာတိခတ်ပြီးရမေးလောင်မလေးမေးလေးမေးချင်တာရှိသေးလားအခုမေးပါအခုမေးပါအခုမေးတာပြီးရအခု program ပဲအေးလက်ခံလည်းပြီးပါပဲဒီကဲဒီမှာအတင်းမပြောနဲ့နောက်ပါနော်ကျင်ကြီးပဲမေးနေတယ်ပေါ့ကျင်ကြီးပဲပြောမယ်ကျင်ကြီးပဲပြောမယ်ကဲအဲ့တော့ညီလေးနဲ့ညီမလေးကိုအခုမေးချင်တာတစ်ခုရှိတယ်ဟုတ်ပါဒါအဲဒါကိုပြင်ပရိသတ်တွေလည်းသိချင်တယ်ဟုတ်အဲညီလေးနဲ့ညီမလေးနှစ်ယောက်စလုံးကဒါအရင်ရင်းနေကြတငယ်ချင်းနေဆိုတော့ကိုစီရဲ့ချစ်သူတွေကတော့တဝင်မတူကြဘူးလားဘာလို့မင်းသားနဲ့မင်းသမီးတို့ချောချောလေးနှစ်ယောက်ဆိုတော့နားလေးကသိချင်တယ်ချစ်သူရှိလို့လားဟုတ်ပေါ့ဆုံးပြီဘုကမဖြစ်နိုင်ဘူးအဲ့ဒါတွေရောလေရှစ်ပေးကြရတဲ့ရောမရှိဘူးလားအရင်ရှိတယ်ရဟောအများအမ်းလို့လို့ရှိခံရတယ်နော်အများအမ်းလို့လို့ရှိအခုချိန်ထိလည်းရှိရဲအဲ့လိုတို့ကအခုနောက်ပိုင်းTikTok ဘက်ကိုပို့ပြီးတော့သုံးပြနေတော့ TikTok မှာဆိုလို့ရှိရင်လည်းအများနဲ့မေးတယ်အဲကြိုက်နေတာလားအဲညားသွားတာမသိလိုက်ဘူးပေါ့အဲလိုလူတွေအားစားမေးတဲ့လူတွေရှိရဲ့ဟိုတခါကြောက်လို့ရှိရင်လေဟိုတငယ်ချင်းအပေါင်းသင်းရဟိုသူတို့လည်းအရင်တော့ကဒီလောက် close ဖြစ်တဲ့လူကမရှိဘူးမရှိဘူးတော့အဲ့လိုကို့မှာမရှိတော့သူများကိုဆိုလို့ရှိရင်လည်းမျက်စိစမမွေးတငယ်ချင်းတွေရဲချစ်ပြနေလို့ရှိရင်ဟဲ့လူလို့လားလို့ထင်ပြီးဒါပေမဲ့ကိုကိုတိုင်းကြုံလာပြီးတော့ကိုကိုတိုင်းတကယ်မောင်နှမရေလို့ချစ်ရတဲ့အချိန်ကျတော့သူများကြီးစပယ်မွေးဆူးလာတာတော့မပြောတတ်ဘူးဒါပေမဲ့သူတို့ကတော့တကယ်ချင်းပဲအဲတယောက်လည်းနားလည်ပြီးတယ်ပေါ့နော်အဲ့လိုမျိုးပေါ့တငယ်ချင်းပါပဲတငယ်ချင်းပါပဲနော်တဝင်းတုံးစရာလည်းမရှိပါဘူးအကုန်လုံးကအဲ့လိုမျိုး ACC ပါအဲ့တော့သူရီးစားရရင်လည်းအဲ့လိုဘော်ရာကက်နဲ့ပေါက်လို့ရမယ့်လူမျိုးသူ့ကိုထားခိုင်းမယ်ပေါ့ဒါပေမဲ့အခုတော့မရှိဘူးကျွန်မတကယ်ချင်းနဲ့အစင်ခဲ့ပါ။အတက်ကွဲတာနေပြီ။ No ။ဘောမှာပဲမကွဲဘူး။ဟုတ်လား။နော်။ပြောတာပဲ။ပြောတာ။ဘောမှာပဲမကွဲတာ။ကွဲတော့ကွဲခရက်။အဲတခါနဲ့ပြီးသွားပြီ။ပြီးသွားပြီ။ဒါကြောင့်ဘောမှာဖြစ်စီရတယ်။ဒါဆိုရင်ညီလေးကစင်ခဲ့ပေါ့။အာ။တော်ပြီလား။ဟုတ်ပြီလား။ညို့နေပြီ။ညို့နေပြီ။ညို့နေပြီ။ကိုယ်နဲ့မညို့ကြီးနော်ညီ။
ညလုံးနဲ့ညှို့တာကြည့်ကြည့်မယ်လေကြည့်ကြည့်ပုံရတယ်ဆိုအနေဦးခဏညှို့ဟိုတကယ်ဖီးနေပြောနေစိန်ကြယ်လို့ခွင့်ရတော့လေဟုတ်ပြီကျွန်မဖယ်ပေးမယ်ရှေ့မိမထိုင်ကြည့်သူမိမရပြီသူယောက်ျားရဖို့ပဲကြိုးနေတယ်အကူကမိမရပြီပါတယ်ဒါပေမဲ့အကူယောက်ျားမရတယ်ဟုတ်ပြီညေညေကိုကြည့်နေတာဟိုးမြန်မာစကော့တလန်လာပြိုင်နေတာကလေးလေးပွားရလို့လားညေဒီညနေအားလာကော်ဖီတောက်ကြရအောင်အဲ့ကလေးစိတ်ဝင်စားအဲ့ကလေးပြောခဲ့ပေါ့ကိုကအာစီးရောဘာလဲဆိုတော့ဒီမရရောက်မှာပြောပါအဲ့တော့ဟာအဲ့တော့ကိုတယောက်တည်းမဟုတ်ဘူးလေကိုနဲ့တူတူစိုးထုံးဝင်းဆိုတော့တယောက်ပါလေသူကသူကလည်း new crush တာလေကြည့်နေတော့အကူကမပြောရဲဘူးအဲ့တော့ကိုကကိုကလည်းမရမဲ့တူတူမိမယူလိုက်တာဘူးလေအဲ့လိုအဲ့လိုမျိုးဖြစ်သွားတယ်တိုက်မနေဘူးကွာ right right နေတော့နောက်ကြတော့ဘာဖြစ်ဖြစ်ညီဟာဒီချိန်လေး single တယောက်အနေနဲ့ရက်တီနေရာတွေ့ရကိုရောင်းဝမ်းတာလဲလေကဲလကားဆတာပါနော်အဲ့တော့ညီလေးနဲ့ညီမလေးကိုကိုတခုသိချင်တာတခုကအချစ်ဆိုတော့ဘယ်လိုခံယူထားလဲတကယ်ချင်းပဲဖြစ်ဖြစ်ချစ်သူချစ်တာပဲဖြစ်ဖြစ်မိသားစုနဲ့ချစ်တာအချစ်ဆိုတော့ညီမလေးတို့တယောက်ချင်းစီခံကြလေးကိုပြောပြပေးပါလားသိချင်တော့ကျွန်တော်အထင်တော့အချစ်ဆိုတဲ့အရာလိုချင်တက်မှတ်မှုမပေါ့ဆိုရင်ရန်အေဂျင့်တယ်လို့ခံစားရတယ်ဟင်းနော်အဲ့လိုမျိုးလိုချင်တက်မှတ်မှုမရှိဘူးအဖြူရောင်လေးနဲ့သူ့ကိုပဲချစ်နေတယ်သူ့ကိုပဲမျက်နှာနဲ့ဆိုရင်ဒါချစ်စစ်ပဲသူဘာဖြစ်နေနေချစ်နေအဲ့ဒါချစ်စစ်ချစ်တိမူရန်လည်းချစ်တိမူရန်လက်ခံတယ်လက်ခံတယ်ဘာလို့သူ့ကိုကြည့်ကြည့်ပြောနေလဲအဲ့နော်ဟုတ်လေဒါအကြောင်းချစ်နေတာတော့ကြည့်နေလားတူရှက်ကြည့်ရှက်ကြည့်ရှက်ကြည့်ရအောင်ရှက်ကြည့်ရအဲ့ညီလေးရဲ့ခံယူချက်ပေါ့အဲ့ညီမလေးရဲ့ခံယူချက်အောင်ဟုတ်တွန်းကြတော့လဲအချစ်ဆိုချစ်နေဖို့ပဲလို့ပဲထင်တာပဲပေါ့နော်ဟိုအများကြီးအုံနောက်တွေနဲ့လဲစဉ်းစားရမှာမျိုးတကယ်ချစ်တယ်ဆိုလို့ရှိရင်သူပြောသလိုပဲဖြစ်တည်မှုတိုင်းလေးကိုချစ်တယ်အဲ့တွန်းဆိုရင်အဲ့လိုဘယ်လိုပြောရမလဲယောက်ျားလေးရယ်လဲမိန်းကလေးရယ်လဲမဟုတ်ဘူးကိုကိုလည်းဘာမှလည်းမသိဘူးလမ်းပြောင်းအဲဘိုက်ဆက်ရှယ်လို့ပဲပြောရမလားပေါ့နော်အဲ့လိုမျိုးလေးလည်းရှိရအဲ့တော့အချစ်ဆိုတာချစ်နေဖို့ပဲလိုတယ်ဟိုကိုကိုတကယ်နားလည်ပေးပြီးတော့တကယ်ချစ်တဲ့လူကယောက်ျားလေးဖြစ်နေပါစေမိန်းကလေးဖြစ်နေပါစေကိုကိုတကယ်ချစ်တယ်လို့ခံစားမိရတဲ့လူကိုပဲတော့ချစ်တယ်ပေါ့အဲ့လို love is love love is love တူတူပဲအေးအေးရှိရှိရှိအေးဘာလို့တော့ချစ်တယ်တွေးဖို့ခံစားချက်လေးရစားအကုန်တူနေရနော်တကယ်ချင်းနေတရားမဲ့တရားအဲ့လိုမျိုးလေးသုံးကလည်းဆိုပြမျိုးအဲ့လိုရရားလေးတောင်လို့မမြင်မနဲ့ဒီလိုပဲပေါင်းတာမျိုးရှိတာကျွန်တော်တို့တူတူပဲနေကြတာအဲ့ဘာလို့ဘာလို့လဲ subject ထဲတော့လေအင်းဆိုလည်းအင်းစားဆိုလည်းတူတူပဲနေကျွန်တော်တို့တကယ်ချင်းကအဲ့လို channel ခွဲကြမတာဘူးအဲ့လိုမျိုး green ပေါ်မှာဆိုလည်းတကယ်ချင်းလေးအကောင်လုံးလေးရအောင်တူတူအိမ်လည်းအိတ်တယ်အဲ့လိုမျိုးကျွန်တော်တို့ကျွန်တော်ကပေါင်းရလာတယ်ရတာပေါင်းကုန်ရခင်းမအောင်လို့ခေါင်းနဲ့လာကြလေအခုပြင်ဆင်ဖို့တော့လုံလို့ချင်းတော့မရှိအောင်လို့ချင်းတော့မရှိချင်းတော့မပါဘူးဟိုဆိုတော့ငါကလုံးကြိုက်ရောတူတူပဲနေတယ်ပျော်ကြာကြီးကလာခဲ့ပဲဟုတ်ကျွန်တော်ကြတော့ individual နေရနေကြတာများသူဆိုလဲမန္တလေးကလာပြီးတော့သူတယောက်ထဲနေတယ်အဲ့လိုကျွန်တော်တို့ဆိုလဲသူတယောက်ထဲနေတယ်အဲတအိမ်လုံးမှာတယောက်ထဲပဲနေတယ်ကျွန်တော်တို့ဆိုလဲတယောက်ထဲပဲနေကြတဲ့လူတွေဆိုတော့သူအိမ်သွားလိုက်ကိုအိမ်သွားလိုက်သူအိမ်မှာတပတ်ကိုတည်းအိမ်ကြဟိုဘက်ကအဲ့လိုမျိုးနေကြတာပေါ့ပြောစရာညောဟုတ်ပါပြောစရာကြီးဒီမလေးတို့ရောသူတို့ကြည့်ပြီးတော့ဟိုက်လဲဦးမလားတပတ်ကိုတည်းတော့ဘယ်လိုမျိုးခံစားချက်လေးတစ်ခုရလိုက်လဲတတိယဘက်မှာစုပြီးအိတ်ချင်တာဘယ်လိုပြောလဲအဲ့လိုနှွေးထွေးတယ်အချင်းချင်းတိုးဝှက်ထားကြမလို့တအားပေါ့ပါတယ်ဒီလိုလူမျိုးတွေကကိုဘွားမှာရှိကိုရှိတင်တယ်ဟိုအသက်တွေကြီးလာလေတငယ်ချင်းရဲ့တငယ်ချင်းဆိုတဲ့ဒီတီးရှိမှုရဲ့အရေးပါမှုလည်းတည်လာတယ်ဒါပေမဲ့အဲ့အရေးပါမှုကြီးရင်ကြီးတယ်လို့တကယ်စစ်မှန်တဲ့လူဖြစ်ဖို့အရန်ရေးကြီးရဲ့ဆိုတော့သူတို့ကတကယ်အချင်းချင်းပေါ့နော်အပြန်အလှန်ကန်ကောင်းကြတယ်လို့အမတော့ခံစားမိတယ်ဟုတ်ကဲ့ငါ့ကိုတငယ်ချင်းတော်ထားကဲအခုဝမ်းသာတယ်ဟာကဲကောင်းတယ်နေရာမေပွာလုံးပါဘယ်လိုပါလဲလာပြောကြတယ်ထဲထဲသူကောင်းကြီးပဲပြောတဲ့လူတွေရှိတယ်ဟုတ်ကဲ့တငယ်ချင်းကိုဒီလိုခင်ကျင်လို့သူဘာလို့လို့သူအကောင်းကြီးပဲမြင်ပြီးပြီးတော့အဲ့လိုမျိုးရှိတယ်တလူတို့ကြတော့အဲ့လိုမဟုတ်ဘူးအဲနှမိုင်းလားမှားတယ်လားပြောအဲ့ဒါဆိုလဲစိတ်မဆိုးကြီးအဲ့ကိုပြောရင်လေကိုစိတ်မဆိုးအော်အဲ့လိုဖြစ်သွားလားအဲ့လိုမျိုးပေါ့ဟိုသူ့အိမ်မှာသွားနေရထားပါတော့သူ့အိမ် rules အရာအဲ့အိမ်မှာနေတဲ့ပုံစံအရာအဲ့သူတက်ရှင်းတာကြိုက်တယ်ဘာညာဆိုလို့ရှိရင်အဲ့လိုတယောက်တယောက်နားလည်မှုပေးပြီးတော့နေတော့ဟိုတယောက်တယောက်စိတ်မဆိုးတာပါလားစိတ်မဆိုးတော့ကောင်းကင်ကျင်နေဆက်အငင်းနဲ့ရှိဟုတ်နောက်ဟိုအနုပညာလည်းလုပ်နေကြတာဆိုတော့လေတယောက်တယောက်အရန်နားလည်မှုရှိတော့တကယ်ကိုကောင်းတဲ့ supportive ဖြစ်တဲ့ဖက်နှစ်လခွဲနှစ်လခွဲမှာတော့တူတူဟာဇလန်တော့ရက်လိုက်တာကောင်းပါလေအဲ့ချိန်စားတယ်မှန်သွားအဲ့တူကတင်းပေးလိုက်တာတင်းပေးလိုက်တာဆန်ပြရတိလားအစိုးကြီးအဲ့9နိုင်ခွဲ10နိုင်ဆိုသူအိတ်သွားပြီကောင်းလိုက်တာကောင်းလိုက်တာပြီးလို့ရှိရင်ဟိုမနက်ဆိုလို့ရှိရင်6နိုင်ခွဲ9နိုင်ဆိုတော့ no နေတယ်အဲ့လိုမျိုးအာရန်ကောင်းတာကြီးပဲအခုလည်းတူတယ်အခုမှဆိုရင်လည်း4နိုင်လေးနိုင်လိုက်တာဟိုကျတော့4နိုင်ပဲအိတ်တာနေ့လည်း10နိုင်မှထားဩ
America ဘက်ကလာဆိုတော့ဟုတ်ပါဘူး Samsung ဒီမှာဆက်တာပေါ့ Samsung အဲဟို Happy Holiday တော့ရေတော့ဆိုသူအဲ့ project တိုင်းပဲယူလာလေညောင်းဆို project တိုင်းတော့ရုပ်ရှင်ကြည့်မယ်ဒေါင်းမယ်ဆိုရုပ်ရှင်တွေကြည့်ကြည့်ကြရုပ်ချက်တော့ဆိုအိတ်သွားကြီးအဆုံးတည်းကတော့တရားနဲ့ထိုင်ကြည့်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်တယ်ဒီတော့အဲ့လိုမျိုးကြည့်နေတာကိုကြီးတို့နဲ့ညာဘက်တွေကြည့်ချင်တယ်ဒါပေမဲ့အကိုမရိုးတာတော့အကိုလည်းမပါဘူးကြည့်ချင်ဖျောက်တယ်လို့မကြည့်ချင်ဘူးတို့ကြည့်ကြည့်မှာမဟုတ်ဘူးကိုရိုးညာဖြစ်နေရတယ်ပြီးနေပါဟုတ်ကဲ့စကနိုင်းလူကတည်းကအနေနဲ့စကနိုင်းလူတငယ်ချင်းတွေကြားရမှာလေတချို့ဆိုရင်ဒဇိန်ဝင်တာဂျားလူဝင်တာကြောင့် relationship အဲ့ friendship ပြတ်သွားတာမျိုးရှိရကွာအဲ့လိုမျိုးကြုံဝင်ဘူးလားကြုံတဲ့အခါကျရင်ရောဘယ်လိုမျိုးပြန်ညှိကြလဲပေါ့ကြုံဘူးလားဆိုတော့ကြုံဘူးပါလေကြုံဘူးပါလေဒါပေမဲ့အဲ့ဒါတကယ်တမ်းတော့အဲ့လိုကြုံတယောက်ဝင်လာမှာဝင်လာတဲ့အချိန်မှာကျွန်တော်တို့လည်းပေါင်းကြည့်တယ်ပေါင်းကြည့်ပြီးတဲ့အချိန်မှာအဲ့လိုဘာကန်တရားကြောင့်လားမသိဘူးနော်အဲ့လိုစိတ်အစင်မပြေတဲ့ခါဆိုရင်အဲ့လိုအစင်မပြေလူပဲထွက်သွားတာပြောကမှလည်းပြောကမှလည်းတောင်းစင်းပါသူကတော့ထားတာကိုရဲကြံရက်ကအဲ့လိုတခုခုတစ်ခါကြလို့ရှိရင်လည်းအဲဂျားစကားနဲ့ပဲဖြစ်ဖြစ်အဲ့လိုလာပြောလို့ရှိရင်ဟိုတချို့ဆိုလို့ရှိရင်အစပိုင်းကအဲ့လိုမျိုးစကားနဲ့နှောက်လိုက်လို့ရှိရင် तू စိတ်ဆိုးသွားပြီ तू စကားမပြောရပါပဲရှိတယ်အဲ့လိုမျိုးဆရာလို့ရှိရင်ဘာဖြစ်လို့လဲကိုကကြောက်ဒဲရှင်းတယ်လို့အဲ့လိုစကားမခေါမပြောပဲအဲ့လိုအကြာကြီးဆောင်ရင်ကြိုက်လို့တော့ကြောက်တယ်ဘာမကျင်းတတ်လဲဘာဖြစ်လဲအဲ့လိုပဲမေးလိုက်ရှိရင်နင်ဟိုလိုဟိုလိုဒီလိုပြောခဲ့ဆိုတော့မဟုတ်ဘူးနင်မျိုးရင်ကြိုက်သလိုရှင်းလို့ရတယ်အဲဒါမျိုးတွေပေါ့အဲ့နောက်ပိုင်းတစ်ခုဖြစ်လာလို့ရှိရင်ဒဲပဲပြောရတာဒဲရှင်းတာဒဲပဲပြောတော့အဲ့ तू ကဘာလို့ပြောရလဲဘာကြောင့်ပြောရလဲပြီးတော့ဟိုတော်တော်များများအချိန်တော်များ24နာရီတူတူရှိနေကြတာလည်းများတယ်။သူတို့တစ်ခါကြာလို့ရှိရင်ဟိုမတွေ့လဲတွေ့ရနှစ်ရမယ်မတွေ့တော့သူတို့ကြားထဲမှာစကားလာရှုပ်လို့မရအောင်ဖြစ်တာပေါ့နော်။အဲ့တော့ကိုကအနေ close ဖြစ်နေတော့အဲ့ရှုပ်မဲ့တယောက်နဲ့ဘယ်အချိန်မှာဘယ်လိုတွေ့ပြီးဘယ်စကားပြောလဲအဲ့လိုပြောပိုင်ခွင့်မရှိဘူးဖြစ်နေတာပေါ့။အဲ့မှတ်တာ။အဲ့လိုလို့။တို့ကြစကားရှုပ်ဖို့လည်းမစဉ်းစားနဲ့။ဘာလဲ။ဆက်ရှိလို့တောင်းပြပါ။အဲ့လိုမျိုးလေးဟိုစကားလေးတွေကြောင့်လည်းရံဖြစ်မှုတိုင်းပဲရှိရပေါ့။ဒါပေမဲ့နောက်ပိုင်းကျတော့အဲ့ဒဲရှင်နဲ့အများနဲ့တူတူရှိနေရဆိုတော့ဟိုကိုလည်းသူ့အကြောင်းပြောကြမှာလို့ဒါပေမဲ့ပြောရင်လည်းပြောမိတယ်။နင်းကိုစိတ်တူလို့တော့အဲ့တုန်းကတော့ပြောမိတယ်။ဘာလဲအဲ့လိုခွင့်လို့ဖို့တောင်းမယ်။အဲ့လိုတွေပေါ့။ပြောခင်လည်းပြီးနောက်နေ့ကျန်ပြန်တောင်းမယ်။စိတ်ထဲမှာအဲ့လိုက်အိုက်ဖီးရလေ။ဒါကလည်းသူ့သူ့ရဲ့အကြောင်းကိုတခြားနေရာမှာပြောခဲ့မှာ။အဲ့လိုက်ရကိုတော့လိပ်ပြမလုံး။အရန်နေရတာအရန်ခတ်တယ်။ဘာလို့တော့ကိုယ့်ရဲ့အရင်တူဆုံးအရင်နည်းဆုံးတငယ်ချင်းဖြစ်နေတဲ့အဲ့အဲ့ feel ရလေအရင်နေရတာတကယ်အဲ့ဘယ်ချိန်မှာပဲလဲဆိုရင်အဲ့လိုနှစ်ယောက်အဲ့လိုတငယ်ချင်းတွေတောက်ကြစားကြကြတာတငယ်ချင်းငါလို့ပြောခဲ့မိတယ်။အဲ့ဒါကိုတငယ်ချင်းဖြစ်ပြီလား။ဒီပြန်ကြောင်းမှာပဲဟောဖြစ်နေဆိုတာကအော်ရရကိစ္စမရှိရှော့ပြီးလိုက်။အဲ့ဒါဖွင့်လင်းမှုဂျားလူဝင်မခံဂျားလူဝင်မခံ။ဟုတ်ဂျားလည်းပြောမလို့ရအောင်။ဟုတ်တယ်။ဟုတ်ကဲ့။ဟုတ်ကဲ့ဒီတော့ဝင်လာတော့ကိုရိုရန်ကိုတကယ်ချင်းမရတပိုလည်းပဲနေဟုတ်လားဘိုင်ဘောနာနောက်နေ့ကတယောက်နောက်တယောက်နောက်နေ့ကတယောက်ပဲဆွဲတော်ရွက်ပေါ့နည်းတယ်ဘာလို့ဒီလိုလေးလိတ်လိတ်တာဆိုအဲ့တော့ကဲဘာဖြစ်ဖြစ်ညီလေးနဲ့ညီမလေးဒါဒီနေ့ညီလေးတို့နှစ်ယောက်ရဲ့ချစ်ဒီခင်မင်မှုတွေတန်းဥစဉ်တွေနော်ညီတို့တယောက်ပတယောက်ထားတဲ့စိတ်တွေအားလုံးလည်းတည်သွားရတာပေါ့နော်ကျေးဇူးတွေအများကြီးတင်ပါတယ်နောက်ဆုံးဂျားလေးတော့မှမတွေ့ရတဲ့အဆင်ဖြစ်သွားတာ။အဲဒီလောက်ဆိုရင်တော့ခင်ဗျာအရန်ခိုင်ပါငယ်လေးတည်းကခင်တာတော့မဟုတ်တော့ဘူးနော်။မဟုတ်ငယ်လေးကခင်တာတော့ဒီတည်းမဝင်ခင်တည်းကတော့ခင်တာဒီမှာပဲဆင်နှစ်ဆိုတော့တော်တော်ဆယ်စုနှစ်တော့ကြော်သွားရေတော့လည်းခင်တာ။ကဲကောင်းပါပြီဒီတော့ဒါလက်ရှိနုပညာလှုပ်ရှားမှုတွေကတော့ရိုက်ထားပြီးပြီးအနားယူနေကြတယ်တို့နှစ်ယောက်ရဲ့ဒါအကြောင်းလေးတော်တော်များများလည်းပြည်သက်တွေကျွန်တော်တို့မေးမြန်းပြီးသွားပြီဆိုတော့ကျွန်တော်တို့မကြခင်မှာချင်းပြေပါလားအဲကျွန်တော်တို့မကြခင်မှာဂါဂိမ်းနေကစားဖို့ရှိသေးတာပေါ့နော်ဂိမ်းနေကစားဖို့ရှိသေးတယ်ဆိုညီမလေးတို့ကခုဂိမ်းနေကစားခင်မှာပါလေးတွေပါလေးတွေပြောချင်သေးလို့လေအကောကအုံနောက်ကဆန့်ရှိတယ်ညီမလေးအမြင်နဲ့မှတ်ထားတာပေါ့တော့ဘယ်ချင်းနဲ့ဘချင်းတော့အခုမြေလုံးနဲ့မှတောက်မှာတော့တော်လိုက်တာကိုကတော့ project စမ်းပြောရဟုတ်တယ်တဲ့အချိန်လေးကပြည့်ပါပြီအဲ့နှစ်ချက်ကမပြောခင်နေကိုကပြည့်လိုက်တာဟုတ်လားဟုတ်တယ်နော်ဟုတ်တယ်လက်ခံနေနော်โอเคတို့တော့မခင်းနေကစားဖို့ရှိသေးတယ်တို့နဲ့အဲ့လိုပဲချစ်တော့ချစ်တယ်ဒါမှမအလိုမလိုက်ဘူးကိုကတော်လိုက်တယ်လေတော့အကြီးကြီးမှမသိဘူးရိုင်းရိုင်းလေအကြီးကြီးမှမသိဘူးအခုတခါကြရလို့ရှင်အခုတခါကြရလို့ရှင်အဲ့လိုမျိုးအခုသူပြိတ္တတွေကကိုကျွေးကြီးကျွေးကြီးလိုက်စားအတူတူမကောင်းတာဆက်လို့ပါဘာဆက်ပါဘူးပြောတာအခုအဲ့လို comment တွေထဲမှာလိုက်စားတက်ရှင်းတာပေါ့တက်ရှင်းတာပဲပြောလေကိုကမှရှင်းအစီအစဉ်မှာပဲရှင်းတာဒါမဲ့ကွာအခုကကြိုက်တယ်သူအခုမျိုးသမီးကမကြိုက်ဘူးလေဟာလေတော့ချိုးတယ်ငါ့ကိုကြောက်ကျွေးကျွေးလုံးနှစ်ပန်းနေပါလုံးပါဆိုအခုကမနေ့ထိန်းထားရတယ်အဲ့လိုမင်းတို့လားအဲ့လိုသူကမရောက်ဘူးလေနဲ့မဟုတ်တော့မကြောက်သားညို့ပါဆိုလို့မကြောက်ဘူးပြောရအောင်လို့မဟုတ်ပါဘူးโอเคကဲဒီတော့ကျွန်တော်တို့ပြောစင်ကြောက်တဲ့ဂိမ်းလေးတွေကိုဆက်ပြီးတော့ကစားတော့မှာဖြစ်ပါတယ်အားလုံးပဲစမ်းမြေရှိအောင်ပြပါဦးဗျဟုတ်ကဲ့ပါ